မကွေးတဲ့နေရာကြီးမင်းဘူးစကုမြို့နယ်မှာငွေဦးစီးစင်းတို့ရခိုင်ကားတဲ့ဈေးနှစ်ဆပို့တဲ့အတွက်ငွေဦးဆိုင်တောင်သူတွေအစီအမံရရလို့သိရပါတယ်။သတင်းပြေဆောင်ကိုတင်ဆက်ပေးပါမယ်။ အရင်ကငွေဦးစင်းတပိတ်တာကိုငါအချက်ကနေ800ကျပ်ထိတာရရှိခဲ့တော်လေအခုနှစ်မှာတော့တပိတ်တာကို1200ကနေ1900ကျပ်ထိဈေးကောင်းရရှိနေကြတာပါအခုနှစ်မှာတော့ငွေဦးထွန်းနှောင်းကောင်းစလုံးငွေဦးစည်းကရခိုင်နှစ်ကတည်းကစားလောက်ပို့ရတဲ့အတွက်ငွေဦးဆိုင်တောင်သူတွေအစီအမံရရလို့ရွေးတင်းကောင်းရွာဒေသခံတို့အေးကျူကပြောပါတယ် ကျောက်စိတ်မျိုးသားလို့ခေါ်တယ်။တပိုင်းတနိုင်ပေါ့နော်အိမ်တိုင်းလိုပဲစိုက်ကြတယ်။တပိုင်းတနိုင်စိုက်တာ။ဒူးဒူးတို့ရရတယ်။တူးဒူးကိုချိန်300နှစ်ရ900အဲ့လိုထွက်တာ။ဒီကငွေဥစ်ချင်းနေမကောင်း800ခုနှစ်ရ900ထိတောင်ဖြစ်တယ်။အဲ့ဒါမနဲ့ဆောက်ခံနေကြမှာပွဲရွာနေပိတ်တယ်ဆိုပြီးတော့ဆွဲအခါမဆွဲအောင်ဒီနှစ်ကတော့တောက်လျှောက်ကိုဆွဲရတယ်။ဒီနှစ်ကထောက်200ထောက်900ထောက်ခွန900ထိ
ဒီကြောင့်ဆိုဆက်ဆော့သာမောလာကြမှာနိုင်ဟာလာလာကောနော်ငါလာဆောက်လာကြမှာနိုင်ရွှေတင်းကုန်းဘမငယ်သည်ထွန်းလုံးကောင်းမိမယ်မိမှုမြို့နယ်တွေကချားရွာတွေမှာတော့ထွန်းလုံးသုံးပုံတပုံလောက်ရောကြတဲ့အတွက်ငယ်သည်ဈေးကောင်းလာဖြစ်တယ်လို့တည်ရပါတယ်ငယ်သည်ဈေးကောင်းကပစ္စည်းပေါ်လာရင်ဈေးနဲ့ကြပြီရှားသွားရင်တော့ဈေးတက်တက်တယ်လို့ငယ်သည်ဝယ်တဲ့အုပ်ဖြစ်သူတို့စိတ်မြကပြောပါတယ် ကျောင်းဈေးကွက်ကောင်းလေဆိုဒီနေ့ကကျောင်းသူတွေစိုက်ကြတယ်ဆိုတာရေကျွန်းကုန်းဘက်ကတော့ဆွန်းနှုံးကောင်းတာဟိုညောက်ရွာတွေကဆွန်းနှုံးမကောင်းတော့ဘူးဆွန်းနှုံးကသူတို့သုံးမုံမုံတပုံးလောက်ရောက်သွားတယ်အဲ့လိုကြောင့်ဈေးကွက်အခြေအနေကတော့ပြောလို့မရဘူးပေါ့သူတို့ရဲ့ဆွန်းနှုံးတွေပေါ်မှာမူတည်လိုပဲလေဆွန်းနှုံးကောင်းလာရင်တော့တားကောင်းလာရင်တော့ရစီပေါ်လာရင်တော့ဈေးနဲ့နဲ့ကြရမယ်ပေါ
ေတိုင်းပို့ရပါတယ်ဟုတ်ဘေးဥဆိုင်တောင်တွေအနေနဲ့လဲစိုက်ပြုတ်ချင်းပေါင်းထိုးချင်းစိုက်ခင်းပေါင်းတင်ချင်းစင်းပြန့်ချင်းနဲ့ခုဆုတ်ချင်းတွေမှာအလုံးသမားငှားပြီးထွက်နှုံးနဲ့ဈေးကွက်ကောင်းကြောက်ကောင်းငရုံမျိုးကိုနှစ်စင်အားထားစိုက်ပြုတ်နေကြတယ်လို့ဒေသခံတောင်တွေစီကနေသိရပါတယ်ခင်ဗျာကျွန်တော်တန့်စင်ထုံးပါ